မင်္ဂလာညချမ်းပါရှင်စနေနေ့ည9:00နာရီသတင်းတွေကိုတင်ဆက်ပေးကြပါမယ်ပြည်တွင်းသတင်းကိုတော့ကျွန်မအချင်းမင်းထွန်းနဲ့နိုင်ငံတကာသတင်းကိုတော့ကျွန်မမျက်သက်မှုကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့ဗြိတိန်နိုင်ငံသားရေးဝန်ကြီးပြည်ဆောင်ခဲ့တဲ့သတင်းသက်မှန်လမ်းကြောင်းအတိုင်းမပြေးဆွဲတဲ့ WiFi စင်တွေကိုထိန်းချုပ်နိုင်ဖို့ GPS တပ်ဆင်ဖို့စီစဉ်နေတဲ့သတင်း2016ခုနှစ်အတွင်းမြန်မာနိုင်ငံမှာ HIV ပိုးကူးစက်ခံရသူ1000ကျော်ရှိခဲ့တဲ့သတင်းတွေအပါအဝင်အခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ဟာဗြိတိန်နိုင်ငံသားယုံမကြီးမစ္စတာဘောရစ်ဂျွန်ဆန်ဦးဆောင်တဲ့ကူးစက်လေအဖွဲ့နဲ့တွေ့ဆုံခဲ့တယ်လို့သိရပါတယ်။မနေ့ကညနေပိုင်းကနေပြည်တော်စပူတိမျိုးနယ်မှာရှိတဲ့နေအိမ်မှာတွေ့ဆုံခဲ့တာဖြစ်ပြီးတွေ့ဆုံစဉ်နိုင်ငံသားရင်းနှီးတဲ့ဆက်ဆံရေးနဲ့မြန်မာနိုင်ငံရဲ့စီးပွားရေးနဲ့အစိုးရပြုပြင်ပြောင်းလဲရေးကိစ္စရပ်တွေ၊ကျန်းမာရေးနဲ့ပညာရေးကဏ္ဍတွေမှာဗြိတိန်ရဲ့အထောက်ပံ့ကိစ္စရပ်တွေ၊နိုင်ငံသားနှစ်ဖက်အကျိုးရှိမဲ့စီးပွားရေးအခွင့်အလမ်းတွေဘယ်လိုတိုးချဲ့လှုပ်ဆောင်မယ်ဆိုတဲ့ကိစ္စတွေအပါအဝင်ကိစ္စရပ်အများအပြားကိုဆွေးနွေးခဲ့တယ်လို့မြန်မာနိုင်ငံဆိုင်ရာဗြိတိန်တန်ယုံကသတင်းထုတ်ပြန်ပါတယ်Mr. Boris Johnson ကရခိုင်ပြည်နယ်ကအရေးကိစ္စနဲ့အခြားနေရာဒေသတွေမှာစီရေးဆောင်ရွက်ချက်တွေကိုပူပန်မိကြောင်းပြောကြားခဲ့တယ်လို့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဦးဆောင်တဲ့ငင်းချင်းရေးလုပ်ငန်းစဉ်ကိုဗြိတိန်အစိုးရကပံ့ပိုးသွားမယ်အကြောင်းနဲ့ရခိုင်ပြည်နယ်ကလူသားချင်းစာနာထောက်ထားမှုဆိုင်ရာကိစ္စရပ်တွေကိုဖြေရှင်းတဲ့နေရာမှာဗြိတိန်ကကူညီဖို့အဆင့်အသင့်ရှိကြောင်းတွေကိုလည်းပြောကြားခဲ့တယ်လို့ဆိုထားပါတယ်။ဗြိတိန်နိုင်ငံသားရေးဝန်ကြီးဟာပြည်ထောင်ရေးဝန်ကြီးဌာနဒုတိယဗိုလ်ချုပ်ကြီးကျော်စွေမြူသားလုံးကြုံရေးအကြံပေးဦးတောင်ထွန်းရန်ကုန်မြို့ပြအမွေအနှစ်ထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ YHD ဥက္ကဋ္ဌဒေါက်တာတန်းမြင့်ဦးတို့နဲ့လည်းတွေ့ဆုံခဲ့တယ်လို့သိရပါတယ်ရှင်။တမတ်လန်ချောင်းအတိုင်းမပြေးဆွဲတဲ့ရင်တွေကိုထိန်းချုပ်နိုင်ဖို့ YBS ရင်တွေမှာ GPS စနစ်တပ်ဆင်ပြီးထိန်းချုပ်ဖို့ရန်ကုန်တိုင်းဒေသကြီးတေယူပို့ဆောင်ရေးကြီးကြပ်ကူကဲမှုအာဏာပိုင်အဖွဲ့ကစီစဉ်နေတယ်လို့သိရပါတယ်။ရင်တွေမှာ GPS တပ်ဆင်ပြီးတမတ်လန်ချောင်းအတိုင်းမပြေးတဲ့ရင်တွေကိုသက်ဆိုင်ရာမြို့မရဲစခန်းနဲ့ပူးပေါင်းဖမ်းဆီးဖို့ YRTA ကစီစဉ်နေတာကိုရင်ပိုင်ရှင်တွေကိုအသိပေးထားတယ်လို့စံဝေလအများပိုင်ကမ်နီဥက္ကဋ္ဌဦးတန်းလွင်ကပြောပါရတယ်။အဲဒီလိုတပ်ဆင်ရမှာ GPS တစ်ခုကိုငွေကျပ်2,500ခန့်ကျသင်မှာဖြစ်ပြီးကုန်ကျစရိတ်ကတော့အစိုးရအဖွဲ့ကကြားခံမှာဖြစ်ပါတယ်။တပ်ဆင်ပေးထားတဲ့ GPS ဆက်တွေကိုဖြတ်စည်းရင်ဖြတ်စည်းသူတွေကိုပြည်သူပိုင်ပစ္စည်းဖြတ်စည်းမှုနဲ့ရေးယူမှာဖြစ်ပြီးရင်လိုင်းပိုင်ရှင်တွေကပစ္စည်းသွားတဲ့ဆက်တံပိုးကိုပေးရောရမှာဖြစ်တယ်လို့ဦးတန်းလွင်ကပြောပါရတယ်။ရန်ကုန်မြို့ရင်းဘတ်စကားတည်ယူပို့ဆောင်ရေးစနစ်တမတက်မှတ်စည်းကမ်းအတိုင်းလိုက်နာတဲ့ရင်လိုင်းတွေရှိသလိုစည်းကမ်းချိုးဖောက်မှုတွေလည်းရှိနေတာကြောင့် YRTA ရုံးကိုနေ့စဉ်မင်းမြန်းတိုင်ကြားမှု300ကျော်ရှိရလို့သိရပါတယ်ရှင်။2016ခုနှစ်အတွင်းမြန်မာနိုင်ငံမှာ HIV ပိုးကူးစက်ခံရသူ1000ကျော်ရှိခဲ့တယ်လို့စောင့်ကြည့်ကြည့်ရှုခြင်းမှတ်တမ်းမှသိရပါတယ်။ HIV ကူးစက်ခံရမှုအများဆုံးဒေသတွေကတော့ရန်ကုန်၊မန္တလေး၊မြကြည်နာဖားကန်ဒေတာတွေနဲ့မြန်မာနိုင်ငံနဲ့ထိုင်းနိုင်ငံနယ်စပ်ဝင်ပေါက်ဒေတာတွေဖြစ်ပါတယ်။ကူးစက်ခံရသူတွေမှာ HIV ပိုးကူးစက်မှုရှိနေတဲ့အမျိုးသမီးလိင်လုံသားတွေနဲ့အမျိုးသားအချင်းချင်းလိင်ဆက်ဆံသူရာခိုင်နှုန်းဟာ HIV ပိုးအသစ်ရှိသူစုစုပေါင်းရဲ့20ရာခိုင်နှုန်းကျော်ရှိနေတယ်လို့သိရပါတယ်။မူရစ်ဆေးအကျော်ရဲ့ထိုးသွင်းသူ29ရာခိုင်နှုန်း၊အမျိုးသမီးလိင်လုံသား9ရာခိုင်နှုန်း၊အမျိုးသားချင်းလိင်ဆက်ဆံသူ23ရာခိုင်နှုန်းရှိရလို့သိရပါတယ်။HIV နဲ့ပတ်သက်ပြီး AIDS ခံမှန်းတွက်ချက်မှုအရ2015ခုနှစ်အတွင်းမြန်မာနိုင်ငံမှာ HIV ပိုးကူးစက်ခံထားရသူဦးရေ 2,500 ရှိပြီးအာရှပစိဖိတ်ဒေသနိုင်ငံအတွင်းမှာမြန်မာနိုင်ငံကနံပါတ်6နေရာမှာရှိနေတယ်လို့သိရပါတယ်။ဒီသတင်းကိုတော့မုံရွာသတင်းတောက်မျိုးဝင်းထွန်းကပေးပို့ထားတာပဲဖြစ်ပါတယ်ရှင်။ရန်ကုန်မန္တလေးအမြင်လမ်းမကြီးမှာဒီကနေ့မနက်ပိုင်းကဖျားဖူးပြန်လာတဲ့ရင်တစည်းမီးလောင်ခဲ့ပြီးလူ10ဦးသေဆုံးခဲ့တယ်လို့သိရပါတယ်။မိုင်းတိုင်၄မိုင်တစ်ဖာလုံးနဲ့နှစ်ဖာလုံးကြားမှာမနက်၈နာရီခွဲလောက်ကပကံဖျားဘူးပြန်လာတဲ့ high ace ရင်တစည်းဟာနေပြည်တော်ဘက်ကနေမောင်းနေလာစဉ်ဘင်းပေါက်ကအရှိန်မထိန်နိုင်မဲ့လမ်းလေကျောမှာကာရန်ထားတဲ့အလူမီနီယံတန်းကိုတိုက်မိပြီးမီးလောင်ခဲ့တာဖြစ်ပါတယ်။မီးဟာမနက်၉နာရီကျော်လောက်မှာငင်းသက်သွားခဲ့ပေမဲ့မီးလောင်မှုကြောင့်အရှိန်မောင်းအပါဝင်လိုက်ပါလာသူ၈ဦးသေဆုံးခဲ့ပါတယ်။ပစ္စည်းဆုံးရှုံးမှုတန်ဖိုးကလည်း215သိန်းရှိခဲ့တယ်လို့သိရပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးအမြန်လမ်းမကြီးရဲစခန်းကအမှုဖွင့်အရေးယူထားတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုမျက်သက်မှုကတင်ဆက်ပေးပါလားရှင်။ကျေးဇူးပါမယင်မင်းထွန်းရေ။ဒီကနေ့တင်ဆက်ပေးမယ့်နိုင်ငံတကာသတင်းတွေကတော့ American ပြည်ထောင်စုရဲ့45ဦးမြောက်သမ္မတအဖြစ်စံသစ္စာကျင်းဆိုလိုက်တဲ့ Donald Trump ။တရုတ်ပြည်မှာဒီနေ့ငင်းကြေးရရရှိနိုင်ဖို့ဆက်ဆံရေးအသစ်တရက်ထူထောင်သွားမယ်လို့တိုင်ပေသမ္မတကပြောလိုက်တဲ့သတင်းပါဝင်အခြားစိတ်ဝင်စားဖို့ရနိုင်ငံတကာသတင်းတွေကိုရှုစားကြရမှာပဲဖြစ်ပါတယ်ရှင်။ American ပြည်ထောင်စုရဲ့45ဦးမြောက်သမ္မတအဖြစ် Donald Trump ကစံသစ္စာကျင်းဆိုလိုက်ပါတယ်။ဒီခေတ်နာကို Washington DC ကလွှတ်တော်အဆောက်အအုံရှင်မှမနေ့ကမွန်လယ်ပိုင်းမှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။
အသက်80အရွယ်မစ္စတာထရန်ကအေဘရာဟမ်လင်ကိုအသုံးပြုခဲ့တဲ့ကျန်းစာအုပ်ကိုကင်တွေပြီးအမေရိကန်ဖွဲ့စည်းပုံအခြေခံဥပဒေကစက်လုံးရည်35လုံးပါကျန်းသစ္စာကျေဆုံးမှုစာသားကိုတရားသူကြီးချုပ်ရဲ့ဦးဆောင်မှုနဲ့16မိနစ်ကြာကျင်းပခဲ့ပါတယ်ဒီခေတ်နာမှာထရန်ကဒီကနေ့ကစတင်ပြီးအမေရိကန်သားလေးဦးစားပေးပထမဖြစ်ရမယ်လို့ပြောကြားခဲ့ပါတယ်။အမေရိကန်နိုင်ငံသားတွေအားလုံးပေါင်းစည်းပြီးအေအားတောင်တင်းကချမ်းသာကြွယ်ဝတဲ့အမေရိကန်ပြည်ထောင်စုကြီးကိုထူထောင်သွားမယ်အပြင်ကြီးမြတ်တဲ့အမေရိကန်ပြည်ထောင်စုကြီးဖြစ်လာစေရမယ်လို့မေကုံးမှာထည့်သွင်းပြောကြားခဲ့ပါတယ်။ဒီခေတ်နာကိုလူပေါင်း9000လောက်တက်ရောက်ကြည့်ရှုခဲ့ပါတယ်။Please raise your right hand and repeat after me. I, Donald John Trump, do solemnly swear. I, Donald John Trump, do solemnly swear. That I will faithfully execute. That I will faithfully execute. The oath. ဒီခေတ်နာမှာ Mike Pence ကလည်းဒုတိယသမ္မတအဖြစ်ကျန်းသစ္စာကျင်းပခဲ့ပါတယ်I, Michael Richard Pence, do solemnly swear. I, Michael Richard Pence. ဒီကျန်းသစ္စာကျေဆုံးမှုအခမ်းအနားကိုတမ်မရရွှေကောက်ပွဲမှာထရန့်ကိုရှုံးနိမ့်သွားခဲ့တဲ့ဒီမိုကရက်တစ်ပါတီကဟီလရီကလင်တန်နဲ့တမ်မရဟောင်းဘီကလင်တန်တို့လည်းတက်ရောက်ခဲ့ကြပါတယ်ဒါအပြင်အမေရိကန်တမ်မရာဟောင်းဂျော့ဂျ်ဒဘလူးဘုရှ်နဲ့ဇနီးတယ်လော်ရာတမ်မရာဟောင်းဂျီမီကာတာတို့လည်းတက်ရောက်ခဲ့ကြပါတယ် You see to the inauguration was even worse and yes the internet was introduced to the awaiting crowd the cameras quickly cut to a slow clapping Hillary which was instantly made into a gif some Trumpsters yelling out lock her up as she stood on stage But while some Democrats boycotted today's event Hillary showed her strength and delivered a message to American movement Of course the fashionista community was quick to point out it was designed by Ralph Lauren. ဒီကျန်းသစ္စာကျေဆုံးမှုခမ်းနားမတိုင်းခင်တမ်ရာထရန်နဲ့တမ်ရာဂရောမီလီနီယာတို့ကအိမ်ဖြူတို့ကိုတွားရောက်ပြီးအိုဘားမားနဲ့မီရှဲတို့ကိုတွေ့ဆုံကစကားပြောဆိုခဲ့ကြပါတယ်။ကျန်းသစ္စာကျေဆုံးမှုအပြီးမှာတော့အိုဘားမားနဲ့ဇနီးဖြစ်သူမီရှဲတို့ကမေရီလန်းပြည်နယ်ကပိုးရဲစစ်စခန်းကိုတွားရောက်ပြီးနှုတ်ဆက်မိန့်ခွန်းပြောကြားဖို့ဝါရှင်တန် DC ကနေထွက်ခွာခဲ့ပါတယ်။ဒီလိုထွက်ခွာရမှာတမ်ရာထရန့်နဲ့တမ်ရာဂရောမီလီနီယာတို့ကစစ်ဘက်ဆိုင်ရာရဟတ်ရင်းစီလိုက်ပါပို့ဆောင်ခဲ့ပါတယ်ကအမေရိကန်တမ်ရာအဖြစ်ကျန်းသစ္စာကျေဆုံးမှုအပေါ်အမေရိကန်ပြည်ထောင်စုရင်းမှာတာမကပြည်ပနိုင်ငံတွေမှာလည်းဆန္ဒပြမှုတွေဖြစ်ပွားခဲ့ပါသေးတယ်။အဲ့ဒီတွေကမှကျန်းသစ္စာကျေဆုံးတဲ့လွတ်တော်အဆောက်အုံရှေ့မှာဆန္ဒပြခဲ့ကြတဲ့အငင်ကွေးကိုတင်ဆက်ပေးလိုက်ပါတယ်ရှင်။ဆလဘီကျန်းရှိနေသည့်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါောင်းမယ်။တရုတ်ပြည်မှာကြီးနဲ့ငြိမ်းချမ်းရေးရရှိနိုင်ဖို့ဆက်ဆံရေးအသစ်တရက်ထူထောင်သွားမယ်လို့တရုတ်တိုင်းပြည်တမရဆိုင်ဝင်ကပိုယဟန်မင်းကြီးဖရန်စစ်ကိုပေးပို့တဲ့စာမှကတိပြုလိုက်ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ5ရက်နေ့ကပိုယဟန်မင်းကြီးကိုပေးပို့ခဲ့တဲ့အဲဒီစာကိုတိုင်ပင်တမရရှင်ကဒီကနေ့မှထုတ်ပြန်လိုက်တာပါ။စာထဲမှာတော့ဆိုင်ကအရင်နှစ်နိုင်ငံဆက်ဆက်ညှိနှိုင်းရေးအတွေ့အကြုံတွေအရာစည်ရင်းနည်းလမ်းဟာပြဿနာရေးအဖြစ်မဟုတ်ဘူးဆိုတာသူ့အနေနဲ့သဘောပေါက်နားလည်တယ်လို့ပြောပါတယ်။ဒါကြောင့်နှစ်ဖက်ခေါင်းဆောင်တွေအနေနဲ့အရင်အတိတ်ကာလကဖြစ်ရတဲ့ဟုဘေးဖယ်ထားပြီးအပြုသဘောဆောင်တဲ့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်ဖို့တိုင်ပေတမရဆိုင်ကတိုက်တွန်းထားကြောင်း AP သတင်းမှာဖော်ပြထားပါတယ်ရှင်။
ဆီးရီးယားနိုင်ငံကတမိုင်းဝင်ပယ်မိုင်ရာမြို့မှာ IS စစ်သွေးကြွတွေကရောမကားစက်ရုံအစိပ်ပိုင်းတစ်ခုကိုဖျက်ဆီးလိုက်တယ်လို့အစိုးရနဲ့ကျွမ်းကျင်ပညာရှင်တွေကပြောကြားလိုက်ပါတယ်။ဒီဖြစ်စဉ်ဟာကမ္ဘာရေကြီးမှုအမွေအနှစ်တွေကို IS စစ်သွေးကြွတွေကနောက်ဆုံးဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုဖြစ်တယ်လို့ AP သတင်းမှာတုံ့သက်ဖော်ပြထားပါတယ်။ကုလရေးကျေးမှုဆိုင်ရာအေဂျင်စီကတော့ဒီလုပ်ရဟာစစ်ရာဇဝဲမှုဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ပင်မာရာမြို့မှာကြန့်ရှိနေသေးတဲ့ရှေးဟောင်းအမွေအနှစ်တွေကို IS တွေဖျက်ဆီးပစ်မှာကိုစိုးရိမ်မှုတွေရှိတယ်လို့ Syria အစိုးရအရာရှိတွေကပြောပါတယ်။ Syria မှာ IS စစ်သွေးကြွတွေကရေကျေးမှုအမွေအနှစ်တွေကိုဖျက်ဆီးမှုအပြင်အကြမ်းဖက်လုပ်ရည်တွေနဲ့ပတ်သက်ပြီးကုလလုံခြုံရေးကောင်စီကပြင်းပြင်းထန်ထန်ရှုတ်ချခဲ့ပါတယ်ရှင်။ကုလအတွင်းမှုကြောင့်ဟောင်းဘန်ကီမွန်နဲ့ညီကိုတိုးဆက်သူဘန်ကီဆန်ကိုဖမ်းဆီးဖို့တောင်ကိုရီးယားအစိုးရကိုအမေရိကန်အစိုးရရှေ့နေတွေကတောင်းဆိုလိုက်ပါတယ်။ VN အစ်စ်မြင့်အရာအဆောက်အဦကိုရောင်းထုတ်ဖို့လက်ထိုးမှုနဲ့ဘန်ကီဆန်ပေါ်တရားစွဲဆိုထားတဲ့အတွက်ဖမ်းဆီးပေးဖို့တောင်းဆိုလိုက်တာပါ။ဘန်ကီဆန်ကိုဖမ်းဆီးပေးဖို့ပန်ကြားလှော်ကိုတော့မဟက်တန်ခရိုင်တရားရုံးကတရားခွင်ကြားနာစစ်ဆေးမှုအတွင်ပြုလုပ်ခဲ့တာပဲဖြစ်ပါတယ်။ဒါအပြင်အမေရိကန်အစိုးရဟာဘန်ကီဆန်ကိုလွှဲပြောင်းရယူဖို့ပြင်ဆင်နေတယ်လို့သိရပါတယ်။တောင်ကိုရီးယားတရားရေးဌာနဟာဘန်ကီဆန်ကိုဖမ်းဆီးပေးဖို့အမေရိကန်အစိုးရရဲ့ပန်ကြားမှုပေါ်စဉ်းစားသုံးသပ်နေပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးမီဒီယာတွေကဆန်ကိုမင်းမြတ်ဖို့စ조사ပေမဲ့ဆက်သွယ်လို့မရဘူးလို့သိရပါတယ်။ဆန်ရဲ့လက်ပေမှုနဲ့ပတ်သက်ပြီးသူ့ရဲ့သားဖြစ်တဲ့ညူဂျာဆီအခြေဆိုင်ဂျိုဟန်ဒန်နီကိုလည်းအမေရိကန်အာဏာပိုင်တွေကဖမ်းဆီးထားတယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။အားကစားတဲ့ရင်ကိုတော့ယမေကဆက်လက်တင်ဆက်ပေးပါအောင်နော်။ကျေးဇူးပါတမူကြီး။အားကစားတဲ့ရင်တွင်ပမာတော့လီဗာပူးအသင်းကိုလူငယ်အကယ်ဒမီနီပြရာုံနဲ့ပြန်လည်ရောက်လာတော့မဲ့ဂန်ဝင်းကစားသမားဂျရက်ဂျိုကိုဗစ်အပေါ်ဝေဖန်နေတာတွေကိုရက်တန့်ဖို့ပြောလိုက်တဲ့အန်ဒီမာရီအစရှိတဲ့အားကစားတဲ့ရင်တွေကိုတင်ဆက်ပေးကြပါတယ်ရှင်။လီဗာပူးဂန်ဝင်းကစားသမားစတီဗင်ဂျရက်ဟာမိခင်အသင်းကိုလူငယ်အကယ်ဒမီနီပြရာုံနဲ့ပြန်လည်ဝင်ရောက်လာမှာဖြစ်ပါတယ်။ဒီသတင်းကိုတော့သတင်းတောက်ညမင်းထွန်းကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဟုတ်ပါတယ်။လီဗာပူးနဲ့အင်္ဂလန်လက်ရွေးစင်အသင်းကောင်းဆောင်ဂျရက်ဟာအရင်နဲ့နိုမာလာကအမေရိကန်ကလပ်အယ်လီကလစီအသင်းမှာနောက်ဆုံးကစားခဲ့ပြီးကစားသမားဘဝကအနားယူခဲ့တာပါ။အဲဒီနောက်ပိုင်းမှာတော့မိခင်အသင်းဖြစ်တဲ့လီဗာပူးရဲ့နီးပြအဖွဲ့ထဲမှာတနည်းအားပြန်လည်ပါဝင်လာလိမ့်မယ်လို့ထင်ကြေးပေးမှုတွေထွက်ပေါ်လာခဲ့ပါတယ်။မနေ့ကတော့ဂျရက်ကိုလူငယ်အကယ်ဒမီနီးပြအဖြစ်အခန့်အလိုက်ပြီးဖြစ်တယ်လို့လီဗာပူးအသင်းကတရားဝင်ကြေညာလိုက်ပါတယ်။ဂျရက်အနေနဲ့နောက်လာတဲ့မှာလူငယ်ကယ်ဒမီနီးပြအဖြစ်စတင်တာဝန်ထမ်းဆောင်သွားမှာပါဂျရက်ဟာလီဗာပူးအသင်းနဲ့အတူပွဲပေါင်း900ကျော်ပါဝင်ကစားပေးခဲ့ပြီးဂိုးပေါင်း180ကျော်သွင်းယူနိုင်ခဲ့တာအသင်းနဲ့အတူအောင်မြင်မှုများစွာရရှိခဲ့တယ်လို့လည်း Channel News Asia သတင်းမှာဖော်ပြထားပါတယ်ခင်ဗျာဩစတြေးလျ Open ပြိုင်ပွဲကနေစောစီးစွာထွက်ခွာခဲ့ရတဲ့ဂျိုကိုဗစ်ကိုဝေဖန်နေရရက်တန့်ဖို့အန်ဒီမာရေးကပြောလိုက်ပါတယ်။ကမ္ဘာအဆင့်တက်မှတ်ချက်နံပါတ်1နေရာမှာရပ်တည်နေတဲ့ဆာဗီယာတင်းနစ်ကစားသမားဂျိုကိုဗစ်ဟာကမ္ဘာအဆင့်တက်မှတ်ချက်နံပါတ်119နေရာကဥစ်ဘက်ကစ္စတန်တင်းနစ်သမားအင်စတိုမင်ကိုအားအသင့်ပွဲရှုံးနိမ့်သွားခဲ့တာပါ။ဂျိုကိုဗစ်အတွက်တော့ဩစတြေးလျ Open ပြိုင်ပွဲမှာ၃နှစ်ဆက်တိုက်ချန်ပီယံဘလားရယူဖို့မျှော်လင့်ချက်ဟာလည်းအဆုံးသတ်သွားခဲ့ပြီးသူ့ရဲ့ဆွမ်းဆောင်ရည်အပေါ်ဝေဖန်မှုတွေထွက်ပေါ်လာခဲ့ပါတယ်။ကမ္ဘာအဆင့်တင်းနစ်သမားမာရီကတော့ဂျိုကိုဗစ်အပေါ်တရားလုံးဝေဖန်နေတာတွေကိုရက်တန့်ဖို့ဝေဖန်ရေးသမားတွေကိုပြောလိုက်ပါတယ်။ဂျိုကိုဗစ်အနေနဲ့သူ့ရဲ့အကောင်းဆုံးဆန်းဆောင်ရည်တွေကိုပြန်လည်ရရှိဖို့အချိန်ပေးသင့်တယ်လို့လည်းမာရီကဆိုပါတယ်။လောလောဆယ်မှာတော့မာရီဟာဩစတြေးလျ Open ပြိုင်ပွဲမှာချန်ပီယံဖြစ်ဖို့ရည်ပန်းစားနေပြီးပြိုင်ပွဲရဲ့စတုတ္ထအဆင့်ထိရောက်ရှိနေပြီဖြစ်တယ်လို့စပေါ်မိုသတင်းမှာဖော်ပြထားပါတယ်ရှင်။အာဖရိကဘလားလက်ရှိချန်ပီယံ Ivory Coast အသင်းအနေနဲ့ควอเตอร์ဖိုင်နယ်ကိုတက်ဖို့ဆိုရင်အုပ်စုစီနောက်ဆုံးပွဲစဉ်ကိုအနိုင်ကစားမှဖြစ်မယ်လို့ Channel News Asia သတင်းမှာဖော်ပြထားပါတယ်။ Ivory Coast အသင်းဟာမနေ့ကရှင်ပြိုင်ခဲ့တဲ့အုပ်စုစီဒုတိယမြောက်ပွဲစဉ်မှာကွန်ဂိုအသင်းနဲ့2ဂိုးစီတရေကြခဲ့ပါတယ်။ဒါကြောင့် Champion Ivory Coast အသင်းဟာအုပ်စုစီမှာ2ပွဲကစား2ပွဲတရေရမှတ်2မှတ်နဲ့တတိယနေရာမှာရှိနေပါတယ်။ကူကိုအသင်းကတော့ရမှတ်၄မှတ်နဲ့အုပ်စုပထမနေရာမှာရှိနေပြီးမော်ရိုကိုအသင်းကတော့ရမှတ်၃မှတ်နဲ့ဒုတိယနေရာမှာရပ်တည်နေပါတယ်။တိုဂိုအသင်းကတော့ရမှတ်၁မှတ်သာရရှိထားပြီးစတုတ္ထနေရာမှာရပ်တည်နေပါတယ်။အုပ်စုနောက်ဆုံးပွဲစဉ်အဖြစ်ပထမနေရာကကွန်ဂိုအသင်းနဲ့စတုတ္ထနေရာကတိုဂိုအသင်းတို့ရှင်ပြန်ရမှာဖြစ်ပြီး Ivory Coast အသင်းကတော့ဒုတိယနေရာကမော်ရိုကိုအသင်းနဲ့ရှင်ပြန်ရမှာပါ။
ဒါကြောင့် Ivory Coast အသင်းဟာ Morocco အသင်းကိုအနိုင်ကစားမှ Quarter Final ကိုတက်ရောက်နိုင်မှာဖြစ်ပါတယ်။ Ivory Coast နောက်ကန်ကစားသမား Oria ကတော့2015ခုနှစ် Africa ဖလားပြိုင်ပွဲအစတုန်းကလည်းဒီလိုအခက်အခဲတွေကြုံခဲ့ရပါပဲ။နောက်ဆုံးမှာတော့ Champion ဖလားကိုကင်မြောက်နိုင်ခဲ့ကြောင်းပြည်သက်တွေအနေနဲ့စိုးရင်ဘူးမလို့ကြောင်းအပိစကားပြောခဲ့ပါတယ်ရှင်။ဒီယုံနိုင်ငံအနေနဲ့ဘောလုံးအဆင့်အတန်းပုံမူတိုးတက်အောင်အချိန်ယူလုပ်ဆောင်ရမှာဖြစ်တယ်လို့အာဆင်နယ်အသင်းနှစ်ပြအာဆင်ဝင်းကားကပြောလိုက်ပါတယ်။ဥရောပကနာမည်ကြီးကစားသမားတွေကိုငွေကုန်ကြေးကျခံပြီးဝယ်ယူနေုံနဲ့တရုတ်ဘောလုံးအဆင့်အတန်းဟာနေချင်းညချင်းဖွံ့ဖြိုးတိုးတက်လာမှာမဟုတ်ဘူးလို့လည်းဆိုပါတယ်။မကြာသေးခင်ကတရုတ်စူပါလိဂ်ကလပ်အသင်းတွေဟာနာမည်ကြီးကစားသမားတွေကိုဝယ်ယူခဲ့တာကြောင့်ဥရောပဘောလုံးလောကမှာတရုတ်စီးပွားရေးလွှမ်းမိုးလာမယ့်အနေအထားတွေကိုမီဒီယာတွေကထောက်ပြရေးသားခဲ့ကြပါတယ်။ဒါပေမဲ့လည်းဝင်းကားကတော့ထိတ်သီးဘောလုံးလေးတစ်ခုတီထောင်ဖို့ဆိုရင်နာမည်ကြီးဘောလုံးသမားတွေဝယ်ယူနေုံနဲ့မပြီးသေးဘူးလို့ဆိုပါတယ်။ဘောလုံးသမားတွေရဲ့အဓိကရည်ရွယ်ချက်ဟာထိတ်သီးလီမှာထိတ်သီးကစားသမားတွေနဲ့ကစားချင်တာဖြစ်တယ်လို့ဝင်းကားကပြောပါတယ်။အခုလက်ရှိအင်္ဂလန်ပရီးမီးယားလီမှာလိဂ်အနေနဲ့ရောကစားသမားတွေအနေနဲ့ပါထိတ်တန့်အဆင့်ပေါင်းဆက်ထားတာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်အင်္ဂလန်မှာ professional ဘောလုံးလောကကိုနှစ်ပေါင်း150လောက်ကလေးကထူထောင်ထားခဲ့တာဖြစ်ပြီးတရုတ်နိုင်ငံအနေနဲ့ကလည်းထိပ်သီးလီတစ်ခုထူထောင်ဖို့နှစ်ပေါင်းများစွာအချိန်ယူရမှာဖြစ်တယ်လို့ဝင်းကားကပြောခဲ့တာကို Channel News Asia သတင်းမှာဖော်ပြထားပါတယ်ရှင်။အခုဆက်လက်ပြီးအနှစ်ချုပ်သတင်းအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။အခုတင်ဆက်ပေးမယ့်နှစ်ချုပ်အစီအစဉ်ကတော့2016ခုနှစ်အတွင်းထူးခြားတဲ့ငြိမ်းချမ်းရေးဖြစ်စဉ်တွေနဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဆောင်ရွက်ချက်အကျဉ်းချုပ်သတင်းတွေဖြစ်ပါတယ်။အဲ့ဒီအချင်းချုပ်သတင်းတွေကိုမြတ်သူအောင်နဲ့မြတ်စုမွန်တို့ကစူးစီးတင်ဆက်ပေးလိုက်ပါတယ်ရှင်။ 5 Plus ရုပ်တံကိုကြည့်ရှုနေတဲ့ပရိသတ်များမင်္ဂလာပါခင်ဗျာ။ကျွန်တော်ကတော့မြတ်သူအောင်ပါ။ကျွန်မကတော့မြတ်စုမွန်ပါ။ကျွန်တော်တို့ဒီကနေ့တင်ဆက်ပေးမှာက2016ခုနှစ်တွင်မှာဖြစ်ပေါ်ခဲ့တဲ့ငြိမ်းချမ်းဆိုင်ရာထူးခြားဖြစ်စဉ်တွေအပြင်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရန်ကုန်တိုင်းလွှတ်တော်ရဲ့ထူးခြားဖြစ်စဉ်အခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါညီမရေ။အခုလိုပထမအဦးဆုံးအနေနဲ့2016ခုနှစ်တွင်မှာထူးထူးခြားခြားဖြစ်ပေါ်ခဲ့တဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအကြောင်းတင်ဆက်ပေးရအောင်ပါ။ကိုယ်ပြည်ရန်တော်16ခုနှစ်မှာဆိုလို့ရှိရင်တော့လက်ရှိနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာစုကြည်ကနေရည်နဲ့ပတ်သက်ပြီးတော်တော်လေးတွန်းတွန်းတိုက်တိုက်ဆောင်ရွက်ထားတာကိုတွေ့ရပါတယ်။ပထမဆုံးအနေနဲ့27ရာစုပင်လုံးကြီးလာကံဖြစ်ပေါ်လာတဲ့အတွက်ကြိုးပမ်းမှုတွေကိုအရင်တင်ဆက်ပေးကြပါမယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာစုကြည်က27ရာစုပင်လုံးကြီးလာကံမကျင်းပမီကာလမှာပဲ UNFC ကခေါင်းဆောင်အနေနဲ့တွေ့ဆုံခဲ့ပါတယ်။အဲ့ဒီနောက်မှာတော့တိုင်းဒေသလက်နက်ကိုင်အစုအဖွဲ့18ဖွဲ့ကသူတို့ဒီ27ပင်လုံးရာသူညီလာခံမှာဘာတွေဆွေးနွေးကြမှာလဲတင်ပြကြမှာလဲဆိုတာတွေကိုညှိနှိုင်းမှုအတွက် KI ရဲ့ထင်းချုပ်ဒေတာဖြစ်တဲ့မိုင်းချရံမှာအစည်းအဝေးတရကျင်းပခဲ့ပါတယ်။ဒီမှာအဲ့ဒီအစည်းအဝေးကနေပြီးတော့ထူးထူးခြားခြားဘာတွေများထွက်ပေါ်ခဲ့လဲ။ဟုတ်ပါတယ်ကိုမြတ်သူအောင်ရင်ဒီအစည်းအဝေးမှာဆိုလို့ရှိရင်တော့ဒီဘုံသဘောထားရယူဖို့လိုအပ်နေသေးတဲ့ကိစ္စရပ်တွေကိုတော့ဒီဆက်ပြီးတော့အတည်ပြုနိုင်မှုအတွက် NC လက်မှတ်ရေးထိုးထားတဲ့တိုင်းဒေသလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်အဖွဲ့ CT နဲ့နိုင်ငံရေးဆိုင်ရာညှိနှောင်းဆွေးနွေးရေးကိုယ်စားလှယ်အဖွဲ့ပူးပေါင်းပြီးတော့ဒီလက်ရှာလှုပ်ဆောင်သွားမယ်လို့မိုင်းချရန်အစည်းအဝေးပြီးမှဆုံးဖြတ်ခဲ့တယ်လေ။မိုင်းချရန်အစည်းအဝေးအပြီးမှာတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာစုကြည်ရည်မှန်းထားတဲ့27ရာစုပြည်လောင်ညီလာခံကိုဩဂတ်လ31ရက်နေ့ကနေစက်တင်ဘာလ4ရက်နေ့ထိညှိပြီးတော့မှချင်းချင်းသိအောင်ကျင်းပခဲ့ပါတယ်။ဒီညီလာခံမှာထူးခြားတာကတော့ NC လက်မှတ်ရေးထိုးထားတဲ့အဖွဲ့တွေအပါအဝင်လက်မှတ်မရေးထိုးရသေးတဲ့အဖွဲ့တွေလည်းအများအပြားတက်ရောက်ခဲ့ကြပါတယ်။ဟုတ်ကဲ့ညီမကြီးဒီညီလာခံအပြီးနောက်ငင်းငယ်ဖြစ်စဉ်လေးတွေညီမထပ်ပြီးရှင်းပြပေးပါဟုတ်ပါတယ်ကိုမြတ်သူအောင်ရေဒီပြည်အောင်စုငင်းငယ်ရေးညီလာခံကိုနေပြီးတော့မှကျင်းမပီးစည်းချိန်မှာပဲဒီကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသဘက်တွေမှာတိုက်ပွဲတွေဖြစ်ပွားခဲ့တဲ့ဒီပထမချိန်ပြည်အောင်စုငင်းငယ်ရေးညီလာခံ27ရာစုပြည်လုံးကိုမကျင်းပခင်နဲ့ကျင်းမပြီးချိန်တွေမှာလည်းဒီအစိုးရအဖွဲ့တက်မတော်နဲ့ဒီတိုင်းသားလက်နက်ကိုင်တွေရပ်ဖက်အဖွဲ့ကြီးတွေဟာငင်းငယ်ရေးနဲ့တက်ဆိုင်တဲ့အစည်းအဝေးပွဲတွေကိုမကြာခဏကျင်းပနေတာကိုတွေ့ရှိရတယ်နော်ဒါကတော့စိတ်မကောင်းစရာပါညီမကြီး။စီဝေးတွေကမကြာခဏကျင်းပခဲ့တယ်ဆိုပေမဲ့လည်းလက်ရှိတိုက်ပွဲတွေကတော့မြန်မာနိုင်ငံမြောက်ဖြားဒေသမှာတနတ်တန်မတိတ်ဖဲတဲ့အခြေအနေတွေရှိခဲ့ပါတယ်ခင်ဗျာ။မှန်ပါတယ်ညီမကြီး။တိုက်ပွဲတွေဆက်နေတာလည်းပတ်သက်လို့နှစ်ဖက်လေးလာစောင့်ကြည့်အဖွဲ့တွေဖွဲ့စည်းခဲ့ပေမဲ့လည်းထူးထူးခြားခြားဖြစ်စဉ်တွေရှိခဲ့ပါတယ်။ဒါကတော့ညီမကြီးလက်ရှိ NC လက်မှတ်ရေးထိုးထားတဲ့ RCSS အဖွဲ့နဲ့မြန်မာတပ်မတော်တို့ထိတွေ့မှုတွေတချို့ရှိခဲ့ပါတယ်။ဒီ RCSS နဲ့တက်မတော်တွေဖြစ်ပွားတဲ့တိုက်ပွဲတွေကဒီ NC ကိုလိုက်နာမှုအားနေပြီးတော့နားလည်မှုလွှဲရတာပေါ့နော်ဒီလိုဖြစ်ရတာပါဆိုပြီးတော့ဒီစောင့်ကြည့်လေးလာရေးကော်မတီပေါ့ဥက္ကဋ္ဌဦးမမောင်ငိမ့်ကလည်းတရံရှင်းလင်းပေါ်မှာပြောခဲ့ပါသေးတယ်နောက်ထပ်စိတ်မကောင်းစရာသတင်းတစ်ခုက2016ခုနှစ်နိုဝင်ဘာလ20ရက်နေ့မှာပဲရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ကွတ်ခိုင်105မိုင်ကုန်သွယ်ရေးဇုံတွေကို KIA MNDA AA TNL တပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပါတယ်အဲ့ဒီကဆလို့တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ပါတယ်ဒီမှာအဲ့တိုက်ပွဲတွေနောက်မှာပဲနော်နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာစုကြည်ကကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပါသေးတယ်အဲ့ဒီကြေညာချက်အကြောင်းလေးဒီမှာပြောပြပေးပါဦး
ဟုတ်ပါရဲ့ကိုမြတ်တော်ကြီးဒီမူဆဲတိုက်ပွဲကြီးစတင်ပြီးနောက်ပိုင်းမှာပဲဒီနိုဝင်ဘာ23ရက်နေ့မှာတော့ဒီနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကဒီပြည်ပခါရီနဲ့ပတ်သက်လို့ဒီကြေညာချက်တစောင်ထုတ်ပြန်ခဲ့တယ်လေဒီကြေညာချက်မှာဆိုလို့ရှိရင်မြန်မာပြည်ငြိမ်းချမ်းရေးအတွက်တခုရဲသောလမ်းကြောင်းဟာပြည်အောင်စုငြိမ်းချမ်းရေးညီလာခံ21ရာစုပင်လုံဖြစ်ကြောင်းနဲ့ဒီငြိမ်းချမ်းရေးဖြစ်စဉ်မှာပါဝင်တဲ့သူအားလုံးပါဝင်ရေးအတွက်တကားဖွင့်ထားပြီးတော့ဒန်းတူပါဝင်ရေးအတွက်ကြိုးဆိုကြောင်းနဲ့လာမယ့် February လောက်မှာကျင်းပမယ်21ရာစုပင်လုံဒုတိယအစည်းအဝေးမှာပါဝင်ပြီးတော့ငြိမ်းချမ်းရေးခီးကိုအတူလျှောက်လှမ်းမှုတိုက်တွန်းထားခဲ့တယ်နော်မှန်ပါတယ်မှန်ပါတယ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်စစ်စုကြည်ထုတ်ပြန်ကြေညာပြီးတဲ့နောက်မှာပဲတိုင်းဒေသလက်နက်ကိုင်အဖွဲ့ထဲမှာအင်အားအကြီးဆုံးလို့ပြောရတယ် UWSA ဝါတပ်ဖွဲ့ကလည်းထုတ်ပြန်ကြေညာချက်တစ်ခုထုတ်ပြန်ခဲ့ပါတယ်ခင်ဗျာဒီကြေညာချက်ထဲမှာတော့မြန်မာတပ်မတော်ဟာမိမိတို့ရဲ့တိုင်းရင်းသားတွေရဲ့နိုင်ငံကိုစားပြုမှုလက်မခံပဲပြည်ရင်းပြည်ပအဖွဲ့အစည်းတွေဝေဖန်ထောက်ပြနေတဲ့ကြားကစစ်မှန်တဲ့ငြိမ်းချမ်းရေးကိုဆောင်ရွက်မပြုပဲမိမိတို့ကိုစစ်ရေးအရာအလုံးစုံချိန်မုံရေးကိုသာဇက်တိုက်ဆောင်ရွက်လက်ရှိတယ်လို့ပါရှိပါတယ်ဒါပြင်စစ်မှန်တဲ့ငြိမ်းချမ်းရေးကိုတိစောက်ဖို့အတွက်မြန်မာတပ်မတော်ကကချင်တအောင်ကိုကန့်နဲ့ရခိုင်စတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေပြင်းထန်တဲ့ထိုးစစ်ဆင်နေတာကိုချက်ချင်းရက်စဲပြီးတိုင်းရင်းသားဒေသကစုတ်ခွာပေးရမယ်လို့လည်းပါရှိပါတယ်ခင်ဗျညီမကြီးအခုလိုဆက်လက်ပြီးတော့ရန်ကုန်ဒေသကြီးလွှတ်တော်နဲ့ရန်ကုန်ဒေသကြီးအစိုးရအဖွဲ့ရဲ့2016ခုနှစ်တွေကထူးထူးခြားခြားဆောင်ရွက်ချက်တွေကိုတင်ဆက်ပေးလိုက်ရအောင်ပါညီမကရင်တင်ဆက်ပေးပါအောင်ဟုတ်ပါပြီခင်ဗျတော်ကြီးပထမဆုံးအနေနဲ့ဒီညီမတင်ဆက်ပေးရမယ်ဆိုရင်တော့ဒီဧပြီလမှာတော့ဝန်ကြီးချုပ်ဦးဖြူမေသိန်းဦးဆောင်တဲ့ရန်ကုန်ဒေသကြီးအစိုးရအဖွဲ့ကဒီစီးပွားဖြစ်ရေကစားတကြံမန်းနဲ့တွေကိုမှတ်ပုံတင်ခွင့်မပြုကြောင်းထုတ်ပြန်လိုက်တဲ့အခါမှာဒီပြည်သူတွေကြားမှာဒီထောက်ခံမှုရှိလို့ဝေဖန်မှုတွေလည်းမြင့်တက်ခဲ့တယ်နော်ဟုတ်ပါတယ်ဒီတင်ကတော့2016ခုနှစ်ရဲ့ထူးထူးခြားခြားတဲ့တော်ပြောလို့ရပါတယ်။ဘာလို့ဆိုတော့ရခိုင်နစ်တွေကဆိုလို့ရှိရင်မန္တလေးတွေကအများကြီးပဲပြည်လန်းလို့ဘာလို့မှစောက်ခဲ့ကြတာဆိုတော့ဒီနှစ်မှာဝန်ကြီးချုပ်အစ်စ်လည်းဖြစ်တဲ့ဦးဖြူမင်းသိန်းကမန္တလေးတွေကိုအကန့်အသတ်နဲ့ပဲစောက်ခွင့်ပေးဖို့သူအမိန့်ကြေညာချက်တွေထုတ်ပြန်ခဲ့ပါတယ်။ဆိုတော့ဒီနောက်ပိုင်းမှာလည်းဝယ်မှုတွေအများကြီးရှိကြတယ်။တချို့မန္တလေးတွေကယူပြီးသွားပြီ၊ contract တွေယူပြီးပြီးတော့မှပြန်ပြီးတော့ဖြတ်သိမ်းရတာဆိုဝယ်မှုတွေပေါ်ခဲ့တယ်။ဒါပေမဲ့အမျက်ထွက်ခဲ့တာတခုတော့ရှိပါတယ်။ဒါကတော့အုံးလက်ရေကစားမှန်းတွေအများအပြားပေါ်ထွက်ခဲ့တာပါပဲ။ဒါကလည်းမြမရိုးရတကြံရင်ချင်းမှုရဲ့ပုံရိပ်ကိုပြန်လည်အမှတ်ရစီပါတယ်ခင်ဗျ။ဟုတ်ပါပြီကိုမြတ်တော်ဝေးဒါနဲ့လေဒီရန်ကုန်တိုင်းဒေသကြီးအတွင်းမှာပဲပေါ့နော်ဒီရန်ကုန်မြို့တော်စီပင်တရားရေးကော်မတီအဖွဲ့ဝင်တွေဒီအစ်စ်ရွေးကောက်တင်မြောက်ခဲ့တဲ့တရင်နဲ့ပတ်သက်ပြီးတော့လည်းနည်းနည်းတော့ပြောပြပါဦးဟုတ်ကဲ့ပါဒါကလည်းထူးခြားဖြစ်စဉ်တစ်ခုပါပဲရန်ကုန်မြို့တော်စီပင်တရားရေးကော်မတီအစဉ်အဆက်ရွေးကောက်တင်မြောက်ခြင်းဆိုင်ရာနည်းဥပဒေကိုပြင်ဆင်တဲ့ဥပဒေကိုမေလ16ရက်နေ့ကရန်ကုန်တိုင်းဒေသကြီးမြို့တော်ဝယ်လက်မှတ်ရေးထိုးပြဋ္ဌာန်းခဲ့ပါတယ်အဲ့ဒီနည်းဥပဒေကရန်ကုန်မြို့တော်စီပင်တရားရေးကော်မတီဝင်တွေကအပြောင်းလဲဖြစ်ခဲ့ပါတယ်ဥပဒေအရပဲရန်ကုန်မြို့တော်စီပင်သားရေးကော်မတီမြို့တော်ဝန်ဦးမောင်စိုးကအစ်စ်ခန့်လိုက်ပါတယ်ကော်မတီဝင်တွေပေါ့နော်အဲဒီမှာတော့ထူးထူးခြားခြားအနေနဲ့လက်ရှိနိုင်ငံကူညီမှုအသေးရန်ကုန်ကဒုတိယဥက္ကဋ္ဌဆီမတန်းမြင့်အောင်လို့လည်းပါဝင်ပါတယ်ခင်ဗျဟုတ်ပါတယ်ကိုမြတ်တော်ဝေးဒီလိုမျိုးအစ်စ်ပြတ်ထန်းလိုက်တဲ့နယူဝေရာဆိုလို့ရှိရင်ဒီအစိုးရအသေးကာလအတွင်းမှာပြုလုပ်ရမယ်ရွေးကောက်ပွဲအတွက်ပြင်ဆင်ခြင်းသာဖြစ်ပြီးတော့ရန်ကုန်မြို့တော်စီပင်သားရေးကော်မတီဥက္ကဋ္ဌတဦးရဲ့အမိန့်နဲ့ပြင်ဆင်တာဟာဥပဒေအရတရားမဝင်တဲ့အတွက်တိုင်းဒေသကြီးလွှတ်တော်မှအမြန်ဆုံးဖြည့်ရှင်းဆောင်ရွက်ပေးဖို့တင်ပြခဲ့သေးတယ်နော်ဟုတ်ပါတယ်ဒါကလည်းဒီကာလတော့ကပြည်သူကရွေးချယ်ထားတဲ့စီပင်သားရေးကိုယ်စားလှယ်တွေအများပြားလည်းရှိခဲ့တော့ဒါကအထူးစိတ်ဝင်စားစရာကောင်းခဲ့တဲ့တစ်ထက်မှပဲနောက်ထပ်ညီမရေအကိုတို့ရန်ကုန်မြို့ရဲ့အမှိုက်သိန်းစနစ်ပေါ့နော်အဲ့စနစ်နဲ့ပတ်သက်လို့2016ခုနှစ်တည်းမှာထူးထူးခြားခြားပြုပြင်ပြောင်းလဲမှုတွေရှိပါတယ်ညီမပြောပြပေးပါဦးဟုတ်ကဲ့ပါကိုမြတ်တော်ကြီးဒီရန်ကုန်မြို့ရဲ့အမိုက်သိန်းစနစ်နဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်တော့ဒီထူးထူးခြားခြားဖြစ်ခဲ့တဲ့ဖြစ်စဉ်တွေကတော့ဒီအမိုက်စနစ်နဲ့ပတ်သက်ပြီးစီပင်ဝန်ထမ်းတွေတိုးချဲ့တင်တယ်လို့အစိုးရဘက်ကလည်းလုပ်ငန်းစဉ်ပြင်းမြောက်ဖို့စက်မှတ်စစ်ဆေးတင်တယ်လို့ဒီမြင်္ဂလာတောင်ညွတ်မြို့နယ်လွှတ်တော်ကိုယ်စားလှယ်ဥယျာဉ်ကဆိုခဲ့တယ်ပြီးတဲ့အခါမှာလည်းဒီစီပင်ကမြင်္ဂလာတောင်ညွတ်မြို့နယ်အတွင်းကရေမြောင်းတွေကအမိုက်တွေကိုဒီဘတ်ဖုန်းနဲ့ကော်ယူပြီးတော့ရေစည်းကြီးလာကောင်းအောင်လုပ်ပြီးလွှတ်တော်ကိုယ်စားလှယ်အနေနဲ့လည်းမြစ်ထွက်ပေါက်တွေရဲ့အမိုက်ပိတ်တဲ့နေရာတွေကိုမှတ်သားပြီးတော့လူမျိုးစီပင်နဲ့တွဲဆုံဆွေးနွေးတာတွေလုပ်တယ်လို့လည်းဥယျာဉ်ကဆိုခဲ့သေးတယ်နော်ဒီညီမတို့ရန်ကုန်မြို့မှာဆိုလို့ရှိရင်လည်းဒီကိုလည်းသိတဲ့အတိုင်းပဲမိုးရွာတဲ့အခါမှာဒီရေစည်းကြီးလာကောင်းမှုအားနေတဲ့အတွက်ကြောင့်မို့လို့ဒီအမိုက်တွေပိတ်ဆို့ပြီးတော့အများနဲ့ပဲဒီရေကြီးမှုတွေကလည်းနှစ်စဉ်ကြုံတွေ့နေရနော်မှန်ပါတယ်မိုးရွာတဲ့ဆင်းညစ်နေရတော့ရန်ကုန်မြို့အပေါ်ဝင်ဖြစ်ပါတယ်ဘာလို့လဲဆိုတော့အမိုက်တွေကပိတ်ဆို့ရေမြောင်းနေမှာရေတွေကမစီးတော့ဘူးလေအဲ့တော့လမ်းပေါ်မှာရေကအများလို့လှန်နေတာပါရန်ကုန်တိုင်းထဲမှာပဲနောက်ထပ်ထူးခြားတဲ့သတင်းတွေဖြစ်ပေါ်ခဲ့ပါသေးတယ်အဲ့ဒါကတော့မေလ20ရက်နေ့မှာဒီလက်ရှိရန်ကုန်တိုင်းဒေသကြီးအစိုးရဝန်ကြီးချုပ်ဖြိုမင်းနေကအရင်တော့ကမူအားနဲ့သဘောတူထားတဲ့အထက်မြင့်အဆောက်အုံတွေကိုဆက်ပြီးတော့မဆောက်ဖို့ဆိုပြီးတော့သူကအမိန့်တစ်ခုထုတ်ပြန်လိုက်ပါတယ်အဲ့ဒီနောက်မှာတော့အဲ့ဒီအထက်မြင့်အဆောက်အုံတွေကိုရပ်တည်နေရတဲ့ဆောက်လုပ်ရေးသမားတွေအထက်မြင့်လုပ်ငန်းရှင်တွေကအပြင်းထန်ကန့်ကွက်ခဲ့ပါသေးတယ်အဲ့နောက်မှာအခုတို့ဩဂုတ်လ12ရက်နေ့မှာတော့အဲ့ဒီရက်ဆိုင်ထားတဲ့အဆောက်အုံစနလုံးကိုပြန်လည်ခွင့်ပြုပေးလိုက်ပါတယ်။ဒါပေမဲ့ထူးခြားတာကနောက်ထပ်ဆောက်မယ့်အဆောက်အုံတစ်တွေကိုတော့လက်တလောမခွင့်ပြုသေးဘဲနဲ့စစ်စစ်ပြီးတော့နောက်ပိုင်းတွေမှာခွင့်ပြုသွားဖို့ရှိတယ်လို့လည်းသူကပြောခဲ့ပါတယ်။ဟ
ဟုတ်ပါရကိုမြတ်သွားဝေးဒီညီမတို့ရန်ကုန်မြို့မှာဆိုလို့ရှိရင်လေဒီအများပိုင်းအဆောက်အုံနေရာတွေမှာဒီငလေးနဲ့ခန္ဓာရင်ရှိမရှိဦးစားပေးစစ်ဆေးသွားမှာဖြစ်ပြီးတော့ဒီလူနေတိတ်သေးတဲ့မြို့ရင်း6မြို့နယ်နဲ့ဆက်ဆက်နေတဲ့မြို့နယ်တွေမှာဆိုလို့ရှိရင်လေဒီငလေးနံနဲ့ပတ်သက်တဲ့ဒီစီမံချက်တွေရွေးဆွဲဆောင်ရွက်နေတယ်လို့မြို့တော်ဝန်ဦးမောင်မောင်ဆိုကဆိုခဲ့သေးတယ်နော်မမလေးမဒါကလည်းဒါထူးခြားတဲ့တဲ့မှာပဲဘာလို့ဆိုတော့အခုရန်ကုန်မြို့လိုလူနဲ့တိတ်သေးတယ်လေအဆောက်အုံတွေကလည်းအမြင့်ကြီးနေဆိုတော့ငလင်တန်ခံဖို့အတွက်အထူးဦးစားပေးရမယ့်အခြေအနေရောက်နေတော့ဟုတ်ပြီပါနောက်ထပ်ရန်ကုန်တိုင်းအတွင်းမှာဖြစ်ခဲ့တဲ့2016ခုနှစ်ထူးခြားတဲ့တဲ့ပုဒ်ကတော့အရင်ဆိုးရလက်ထက်တုန်းကဒါအတန်တော်ကြေကြေလောင်လေးထွက်ခဲ့ပါတယ်ဒါရန်ကုန်မြို့သစ်စီမံကိန်းမှာဒါပေမဲ့ဒီလက်ရှိအဆိုးရမှာလေဒီရန်ကုန်မြို့သစ်စီမံကိန်းကိုဆက်လုပ်မယ်ဆိုပြီးတော့လွှတ်တော်ကအတည်ပြုခဲ့ပါတယ်နောက်ထပ်ထူးခြားတာကအဲ့ဒီရန်ကုန်မြို့သစ်စီမံကိန်းကိုသူကတစ်နှစ်အတွင်းတင်ထားခေါ်မယ်ဆပြီးတော့ဆောက်လို့တော့မယ်ပေါ့နော်ဒါပေမဲ့အဲ့မြေဈေးတွေဘာဈေးတွေမတက်အောင်လဲဆိုသူတို့စနစ်တကျစီမံထိန်းသိမ်းထားရလို့လဲဆိုခဲ့ပါတယ်ဒီရန်ကုန်မြို့သစ်စီမံကိန်းကိုတော့ဒီကျင်းမတိုင်တစ်ဖက်ကန်းတွန်တေးစိတ်ကြီးခနောင်တို့မြို့နယ်တွေကမြေကပေါင်း2000ကျော်မှာဆောက်လို့တော့မှာဖြစ်ပါတယ်နှွားရီနောက်ထပ်ထူးခြားပြဿနာတွေလည်းတင်ဆက်ပေးပါဦးဟုတ်ကဲ့ပါကိုမြတ်တော်ရေအခုဒီ2016ခုနှစ်အတွင်းမှာဆိုလို့ရှိရင်တော့ဒီမှုကင်းနဲ့ပတ်သက်ပြီးတော့ဒီထူးထူးခြားခြားမှုကင်းဖြစ်စဉ်တွေဖြစ်ပွားခဲ့သေးတယ်နော်အဲ့ဒီနေရာမှာဒီလူသိများခဲ့တဲ့မှုကင်းဖြစ်စဉ်တွေကိုတင်ပြရမယ်ဆိုလို့ရှိရင်တော့ဒီမြင်းလာတော်မြို့နယ်ကလေးလောင်းမြိုင်လူတက်မှုပေါ့နော်ဒါကလည်းခုချိန်ထိမိခြင်းမရှိသေးဘူးပေါ့ဒီပြီးတဲ့ခါမှာလည်းဒီဒေါ်ပုံမြို့နယ်မှာဖြစ်ပွားခဲ့တဲ့ဒီဥကောင်းပြက်ကလေးငယ်တေဆုံးမှုအပါဝင်ပေါ့နော်ဒီအခြားထူးထူးခြားခြားဖြစ်စဉ်တွေဟုတ်တယ်ခုနမှုလောက်တော့ထူးထူးခြားခြားဖြစ်ခဲ့တယ်ဒီမှာရန်ကုန်တိုင်းထဲမှာဆိုလို့ရှိရင်ဆိုတော့စုစုပေါင်းကတော့ရန်ကုန်တိုင်းထဲမှာအမှုပေါင်းက138မှုဒါတွေကလူတက်မှုတွေကြီးပဲလို့ဒီရန်ကုန်တိုင်းနယ်လုံးဝင်ကြီးဘုံကြီးတက်အောင်ထုံးကလွှတ်တော်မှာပြောခဲ့တာပါဒီတွေကထူးထူးခြားခြားပြောမယ်ဆိုလို့ရှိရင်ဆွမ်းကညီမပြောသားသလိုပဲမင်္ဂလာတောင်ကလေးလောင်းမြိုင်လူတက်မှုကတော့လူတိလည်းများသလိုအထူးစိတ်ဝင်စားလည်းဖြစ်ခဲ့ပါတယ်ဒီထဲမှာထပ်ပြီးတော့ဒီစမ်းချောင်းမြို့နယ်မန်းကြီးချိန်ကြမှာနေကင်းကြောင်တော်ပဲတနက်ပြပြီးတော့ဓမြတိုက်သွားတဲ့တဲ့ထင်းကလည်းထူးထူးခြားခြားဖြစ်စင်ပါပါခင်ဗျာဟုတ်ပါရကိုမြတ်စွာဘုရားဒီ2016ခုနှစ်အတွင်းမှာဆိုလို့ရှိရင်တော့ဒီရန်ကုန်တိုင်းအတွင်းမှာဒီအသေးစားပောက်ကွဲမှုဖြစ်စင်နေရလေဒီထူးထူးခြားခြားဒီဇက်တိုက်ဆိုလို့ဖြစ်ပွားလာတာတွေ့ရနော်မှန်ပါတယ်မှန်ပါတယ်ဒါကလည်းလူလူစိတ်ဝင်စားတဲ့တဲ့ထင်းတွေကတစ်ခုပါပဲဒီတည်းက M150 ဆိုတဲ့အေးဗလင်းကိုအသုံးပြုပြီးတော့သူကဒီရန်ကုန်မြို့မှာဆိုလို့ရှိရင်နံပါတ်1ဒီတာဂီတာနောက်တစ်ခုမယန်ကုန်နော်တာဂီတာဆိုလို့ရှိရင်ဒီဒေါ်ပုံဟပ်ပါမားကတ်ဒီအတွင်းထဲမှာဝင်ပြီးတော့ဒီပလင်းထဲမှာပေါက်ကွဲစီတဲ့အခြေတွေထည့်ပြီးတော့အသေးစားပေါက်ကွဲမှုကသူကလူထိခိုက်မှုတော့မရှိပါဘူး။ဒါပေမဲ့ဒီပေါက်ကွဲမှုကဘယ်ထိကျောက်သွားလဲဆိုတော့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဝင်းအတွင်းထိရောက်သွားပါတယ်။ဒီနေရာမှာပဲလူလူစိတ်ဝင်စားမှုကပိုပြီးမြင့်တက်ခဲ့တာပါ။ဒါနဲ့ပတ်သက်လို့လည်းတန်ရရှိတဲ့တရားခံတချို့ကိုဖမ်းဆီးထားတယ်လို့သိရပါတယ်ခင်ဗျာ။ဟုတ်ပါရဲ့ကိုမြတ်သူအောင်ရေဒီ2016ခုနှစ်အတွင်းမှာဆိုလို့ရှိရင်တော့ဒီရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကဒီဖြည့်ရှင်းခဲ့တဲ့ပေါ့နော်ဒီထူးထူးခြားခြားကိစ္စရက်လေးရှိခဲ့သေးတယ်ဒါကတော့ဒီလမ်းမေးဆေးတဲ့နဲ့ရင်ရောကြက်တဲမှုပေါ့နော်ဒီနှစ်ခုရောင်တိုင်းဒေသကြီးဆိုရောက်ဖွဲကဒီဖြည့်ရှင်းခဲ့ပုံနဲ့ပတ်သက်ပြီးတော့ကိုမြတ်တော်ကပြောပြပေးပါဦးမှန်ပါတယ်ဒါကလည်းထူးခြားတဲ့သတင်းတစ်ခုပါပဲသူတို့ရန်ကုန်တိုင်းထဲမှာအကြီးကြီးဖြည့်ရှင်းရမယ့်ကိစ္စတွေကတော့ရင်ကြောကြက်တာနဲ့လမ်းပိတ်ဆို့တာပါပဲဒါကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကပလက်ဖောင်းပေါ်ရောက်နေတဲ့ဈေးတွေကိုဟိုကန်းထားလမ်းကိုပို့လိုက်ပါတယ်ဒါနဲ့ဒီနေရာမှာဝေဖန်မှုတချို့လည်းရှိခဲ့ပါသေးတယ်နော်ဘာလို့လဲဆိုတော့ကန်းထားလမ်းမှာပေးနေတဲ့ဈေးတွေဥယျာဉ်နဲ့တက်တော့ရန်ကုန်မြို့မှာရောင်းချနေတဲ့ဈေးတွေဥယျာဉ်ကမမျှတဘူးဆိုပြီးတော့တကယ်တော့ညီမရဲ့ဈေးတွေဆိုတော့လည်းသူတို့ရောင်းကောင်းတဲ့နေရာမှာပဲရောင်းနေတာပါနော်ဆိုတော့အဓိကစီနေတဲ့နေရာတွေမှာဈေးတွေစုပြုံတိုးတဲ့အခါကျတော့တချို့ဈေးတွေဆိုလို့ရှိရင်ပလက်ဖောင်းမှာပြန်ရောက်လာတဲ့ဈေးတွေကိုတွေ့ရပါတယ်ဒါပေမဲ့ကန်းထားလမ်းကိုဈေးတွေရောက်သွားပြီးတဲ့နောက်ပိုင်းမှာတော့ရန်ကုန်မြို့ထဲမှာထူးထူးခြားခြားရှင်းရှင်းလင်းလင်းဖြစ်နေတယ်အမိုက်တွေလည်းရှင်းနေတယ်နောက်ကားပါကင်တွေမှာကားတွေသူ့နေရာသူပြန်ရောက်နေဆိုတော့အဲ့ဒီပထမဦးဆုံးနေ့မှာပဲရင်ပေါင်းနေရှိရကြားတဲ့အတန်ကတော့တွားလို့လာလို့ကောင်းသွားပါတယ်ဆိုတဲ့စကားသံတွေပါပဲခင်ဗျဟုတ်ပါပြီကိုမြတ်သွားပြီဒါဆိုလို့ရှိရင်တော့ဒါ2016ခုနှစ်အတွင်းမှာဖြစ်ပေါ်ခဲ့တဲ့ငိမ့်ငိမ့်နဲ့ရန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့လှုပ်ရှားမှုတွေကိုဒါအနှစ်ချုပ်တင်ပြပေးခဲ့တာပေါ့နော်ကျွန်တော်တို့ရဲ့အစီအစဉ်ကိုဒီမှာပဲရန်လာလိုက်ကြရအောင်နော်ပရိသတ်များလည်းနှစ်သက်မှာငိမ့်ငိမ့်စွာရှိနိုင်ပါစေကြောင်းဆုတောင်းလိုက်ရပါတယ်ခင်ဗျာဒီကနေ့ည9နာရီသတင်းတွေကိုဒီမှာပဲရန်လာပါမယ်ဒီကနေ့ည10နာရီမှာလည်းသတင်းအစီအစဉ်သစ်တွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ဆောင်ရွက်ကြည့်ရှုနိုင်ပါတယ်ပရိသတ်များအားလုံးရှင်းလင်းချက်မိကြပါစေရှင်